မြောက်ကိုရီးယားဟာ၎င်းရဲ့အင်အားအပြင်းဆုံးနဲ့နောက်ဆုံးပေါ်ဒုံးကျည်တွေထဲမှာတစ်ခုအပါဝင်ဖြစ်တဲ့တာဝေးပြက်ဒုံးကျည်တစ်စင်းကိုအောက်တိုဘာ31ရက်ကပြင်လွှတ်ခဲ့တယ်လို့ကြေညာခဲ့ပါတယ်။မြောက်ကိုရီးယားဟာအမေရိကန်ရွေးကောက်ပွဲမတိုင်မီတိုက်ချင်းပြက်ပဲထင်းဒုံးကျည်ပြက်လို့ဖို့ဒါမှမဟုတ်နျူကလ িয়ার ဆန်တက်မှုပြုလုပ်ဖို့ပြင်ဆင်နေကြောင်းတောင်ကိုရီးယားကသတိပေးခဲ့ပြီးတဲ့နောက်တရက်အကြာမှာမြောက်ကိုရီးယားဒုံးကျည်တစ်စင်းပြင်လွှတ်ခဲ့တာဖြစ်ပါတယ်။အစောပိုင်းလေးလာမှုတွေအရမြောက်ကိုရီးယားဟာလောင်စာတောက်တုံးတာဝင်းပြည့်ပဲထင်းဒုံးကျည်တစ်စင်းကိုစမ်းသပ်ပြုလုပ်ခဲ့ပွဲရှိပြီးအဲ့ဒီဒုံးကျည်ဟာကီလိုမီတာ1620မိုင်အကွာအဝေးအထိပြန်တန်းခဲ့ကြောင်းတောင်ကိုရီးယားစစ်တပ်ကထုတ်ပြန်ခဲ့ပါတယ်။မိမိတို့ရဲ့တံပြန်လှုပ်ဆောင်တဲ့စိတ်ဆန္ဒအရပြန်ဘက်တွေကိုတင်းလျော်တဲ့ပုံစံနဲ့စီးရင်အရလှုပ်ဆောင်ခဲ့တာဖြစ်တယ်လို့ကင်ကပြောကြားခဲ့တယ်လို့နိုင်ငံပိုင် KCN သတင်းအေဂျင်စီကဖော်ပြခဲ့ပါတယ်။ဒီစမ်းသပ်မှုဟာမြောက်ကိုရီးယားရဲ့မဟာဗျူဟာမြောက်ဒုံးကျည်စွမ်းဆောင်ရေးမှတ်တမ်းတွေထဲမှာနောက်ဆုံးစမ်းသပ်မှုဖြစ်ပြီးကင်မာနျူကလ িয়ার တပ်ဖွဲ့အင်အားကိုမြှင့်တင်နေတဲ့လုပ်ငန်းစဉ်ကိုဘယ်အခါမှပြောင်းလဲတော့မှာမဟုတ်ကြောင်းပြောကြားခဲ့တယ်လို့ KCN ကဖော်ပြခဲ့ပါတယ်။အခုပြင်လွှတ်ခဲ့တဲ့တိုက်ချင်းပြက်ပဲထင်းဒုံးကျည် ICBM အမျိုးအစားဒုံးကျည်ဟာအရင်မြောက်ကိုရီးယားကပြင်လွှတ်ခဲ့တဲ့ဒုံးကျည်တွေထက်အကွာအဝေးပုံမောပြန်တန်းခဲ့ပြီးဒုံးကျည်ပြန်တန်းမှုကြာချိန်86မိနစ်ရှိကကီလိုမီတာ9000အမြင့်ထိရောက်ရှိခဲ့ကြောင်းဂျပန်ကပြောပါရယ်ဒီဒုံးကျည်ပြန်တန်းတဲ့အမြင့်ဟာမိမိတို့တွေ့ဘူးသမျှမြောက်ကိုရီးယားဒုံးကျည်ပြင်လွှတ်မှုတွေအလုံးထက်အမြင့်ဆုံးဖြစ်ကြောင်းဂျပန်ကာကွယ်ရေးဝန်ကြီးဗိုလ်ချုပ်ကြီးနာကာတာနီကသတင်းထုတ်တွေကိုပြောကြားခဲ့ပါရယ်